အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ခင်မအူပဲဖြစ်ပါတယ်ကျွန်တော်ဒီနေ့မှာပြောပြပေးမှာကတော့ YouTube မှာနိုင်ငံခြားသားဘာသာနဲ့ပြောထားတဲ့နိုင်ငံခြားဗီဒီယိုတွေမှာ subtitle ကိုမြန်မာလိုပေါ်အောင်ဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်ကဒီဗီဒီယိုမှာပြောပြပေးသွားမှာပဲဖြစ်ပါတယ်တကယ်လို့စိတ်ဝင်စားတယ်ဆိုရင်အဆုံးထိကြည့်ပေးပါနော် ကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ပေးခဲ့ပါနော် ပထမဆုံးခရုံးသေးကိုအရင်ဝင်လိုက်ပါခရုံးသေးကိုဝင်သွားပြီဆိုရင် YouTube ဆိုတဲ့ icon လေးကိုနှိမ့်လေးရပါတယ်ဒါမှမဟုတ် youtube.com ဆိုပြီးလိုက်ထည့်လေးရပါတယ် ကဲဘူးဆိုရင် YouTube ထဲကိုရောက်ချီလို့သွားပါပြီပြီးရင်နောက်ဘက်အပေါ်တောင်းကစက္ကလေးပုံစံကိုနေတဲ့စတော့ဆိုင်မှာအမှန်ချလေးထည့်ပေးပါမယ်ပြီးရင်တော့ YouTube ထဲကဗီဒီယိုဖိုင်လေးတစ်ခုကိုဖွင့်ကြည့်ပါမယ် စပွားပုံစံ setting လေးကိုနှိပ်ပါမယ်ပြီးရင် subtitle ဆိုတဲ့နေရာလေးမှာ option နေတဲ့အတွက် language တစ်ခုကိုရေးရပါမယ်ကျွန်တော်ကတော့ english ကိုရေးလိုက်ပါမယ် english ကိုရေးလိုက်ပြီးရင်ဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်ဒါဆိုရင် subtitle ကိုပြန်ပြီးရေးပေးပါပြီးရင် auto translate ကိုနှိပ်ပါပြီးရင်အပေါ် setting ပြီးတော့ spanish ကိုနှိပ်ပေးပါ ကျွန်တော်တို့ဗီဒီယိုကိုပြန်ပြီးဖြည့်မယ်စပ်တိုက်တွေကအင်္ဂလိပ်စာအင်္ဂလိပ်စာနဲ့ပြန်ဖြည့်နေပါတယ်ဒါကြောင့်ကျွန်တော်တို့စပ်တိုက်တွေထဲကိုပြန်ဝင်မယ်ပြီးရင်အော်တိုထရန်စလိတ်ထဲကိုပြန်ဝင်မယ်ပေါ်ဆွဲတင်ပြီးတော့ဘာမစ်ကိုပြန်နှိပ်ပေးမယ် ဒီဗီဒီယိုကိုပြန်ကြည့်ကြည့်ပါမယ်အင်္ဂလိပ်လိုပဲပေါ်နေပါတယ်ဥစားတော့ဒါဆိုရင်မြန်မာစာဖြစ်အောင်ပြန်ပြီးတော့ဆက်တင်ခဲကိုလိုက်ပါမယ်ပြီးရင် subtitle ထဲကိုဝင်မယ်အော်တိုထရန်စလိတ်ကိုနှိပ်မယ်ပြီးရင်ဘာမစ်လို့ကြောင်းလိုက်မယ်ကဲအခုဆိုရင်မြန်မာစာနဲ့ဟုတ်ပေါ်လာပါပြီအားလုံးသင်ကြားပါစေအားလုံးကိုကျေးဇူးတင်ပါတယ်